ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့နှခန်ဒီမာလေးတွေဝင်းရံကြတဲ့မိနာချိုလေးပန်ကောင်ဟာသူ့ကိုချစ်ပြီးအပေးကြတဲ့ပရိသတ်တွေအတွက်စိတ်မကောင်းစရာစကားလေးတွေဆိုလာခဲ့ပါတယ်နော်ပန်ကောင်ဟာသူ့ရဲ့ Facebook ဆမ်မနာတက်ကနေပရိသတ်တွေကိုတောင်းမစကားပြောလာခဲ့တာပဲဖြစ်ပါတယ်ပန်ကောင်ဟာသူ့ချစ်တဲ့အမှုပညာလှူရှားမှုတွေသူ့ချစ်တဲ့တီလေးတွေနဲ့သူ့ရဲ့ဘဝကိုပျော့ပျော့ချွတ်ချွတ်ဖျက်ဆီးနေသူဖြစ်ပြီးပရိသတ်တွေကသူ့ပေါ်အားမလို့အားမရဖြစ်ကြတဲ့အပေါ်တောင်းပန်လာခဲ့ပါတယ်ပန်ကောင်ကကျွန်တော်ဒီချင်းနေမှာဘာမှအကူအညီမပေးနိုင်တဲ့အတွက်တောင်းပန်ပါတယ်။အမြဲတမ်းတပတ်သားရဲ့ခံစားချက်ကိုကျွန်တော်လေးထားခဲ့တယ်။ကျွန်တော်ရဲ့ခံစားချက်တွေကိုဘယ်တော့မှရှစ်တန်မတင်ခဲ့ဘူး။ကျွန်တော်ရဲ့အစွမ်းစားနဲ့လုံးလုံးမရတဲ့အရာဖြစ်တဲ့အတွက်နားလေပေးဖို့လည်းကျွန်တော်မတောင်းဆိုဘူး။အခုချိန်မှာကျွန်တော်လဲဝမ်းနဲ့ကြည်ခွဲရတယ်။ပြည်သူတွေတဘောအတိုင်းဘွိုက်ကော့ဖြစ်ဖြစ်အန်ပေါ်လို့ဖြစ်ဖြစ်လုံးဝအစဉ်ပြေမဲ့ဆိုအဲ့ဒီအတိုင်းကျွန်တော်ကိုပစ်ပေးလို့ရတယ်။အားလုံးကိုလည်းလေးစားလျက်ပါလို့ရေးသားခဲ့တာပဲကိုမြင်တွေ့ရပါတယ်ခင်ဗျာ။ပန်ကုံကိုအပိဝွင့်ရံကြတဲ့ပရိသတ်တွေရှိသလိုတချို့ပရိသတ်တွေကလည်းသူ့ပေါ်အာမရတဲ့စိတ်နဲ့ကိုမန့်တွေမှာဝေဖန်ထားကြတာကိုလည်းမြင်တွေ့ရပါတယ်။ပြည်ဤသွင်းတာမကပြည်ပပရိသတ်တွေရဲ့အပိမှုတွေရရှိထားတဲ့ပန်ကုံရဲ့တောင်းမဆာလေးအပေါ်ပရိသတ်ကြီးလည်းဘလို့မြင်လဲပြောခဲ့ပါအောင်နော်။